လုံးမဲ့မင်္ဂလာပါကျွန်တော်ဒီက sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ Workbook ထဲမှာဒါမှမဟုတ် worksheet ထဲမှာရှိနေတဲ့စာသားတွေကို print ထုတ်လို့မရအောင်ကန့်သတ်တဲ့နည်းနဲ့ပတ်သက်ပြီး sharing လုပ်ပေးမှာဖြစ်ပါတယ်။ VBA တော့ကျွန်တော်ဒီနေရာမှာစာလေးတစ်ခုခုရေးလိုက်မှာပေါ့နော်ကျွန်တော် BC လို့ရေးလိုက်ရေးပြီးတဲ့အခါကျရင်ဒီလက်ရှိရေးထားတဲ့စာပေါ့နော်ဒီ sheet ကိုကျွန်တော်တို့က print ထုတ်လို့မရအောင်လုပ်မှာဆိုရင် VBA ကိုသုံးမှာဖြစ်တဲ့ developer tab ကိုသွားပါဒါပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နှိပ်နော်နေပြီးတဲ့အခါကျတော့လောလောဆယ်တော့ကျွန်တော်က sheet တစ်ခုတည်းပေါ့နော် sheet တစ်ခုတည်းမှာကဒီ workbook တစ်ခုလုံးကိုထုတ်လို့မရအောင်လုပ်မှာဖြစ်တဲ့ဒီ this workbook ဆိုတဲ့ပုံမှာ mouse နဲ့ double click နှိပ်ပါနေရာမှာနေပြီးတဲ့အခါမှာဒီ general ဖြစ်နေတဲ့နေရာမှာကျွန်တော် workbook ဆိုတာကိုရွေးချက်နော် workbook ကိုရွေးလိုက်တဲ့အခါမှာဒီမှာ workbook open ဆိုတာဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကဗာပြန်ချင်းပေးရမလဲဆိုဒီဘက်က open ဆိုတဲ့နေရာမှာအပေါ်နားလေးကိုနည်းနည်းလေးသွားကြည့်လိုက်နော်အပေါ်နားကိုကြည့်လိုက်တဲ့အခါမှာဒီမှာ before print ဆိုတာကိုတွေ့ရလိမ့်မယ်အဲ့ဒါလေးကိုရွေးချက်ပါရွေးချက်ပြီးတဲ့အခါကျကျွန်တော်ခုနကတော့အောက်ထဲမှာရှိနေတဲ့ဒီ open ဆိုတဲ့ဟာကိုပြန်ဖြတ်ပလိုက်နော်တက်ပြီးတဲ့အခါကျဒီနေရာမှာဗာရေးပြရမလဲဆိုသူ့ကိုကျွန်တော်တို့က CE ရဲ့ cancel နော် cancel equal to ဗာထားပြရမလဲဆို true ဆိုတာကိုထားပြီးမယ်ပြီး enter ခေါက်လိုက်ဒီ true လို့ဒီနေရာမှာ cancel equal to true လို့ပေးထားရင်ကိုပဲကျွန်တော်တို့က print ထုတ်လို့မရတော့ဘူးပေါ့နော်အဲ့တော့ဒီဟာကိုကျွန်တော်တို့က message box လေးနဲ့ပေါ်ပြီးတော့print ထုတ်လို့မရဘူးဆိုတော့အကြောင်းကြားစာပို့မှာပေါ့နော်ပေါ်လေးခြင်းနဲ့အဲ့ဒါကျွန်တော်ဒီနေရာမှာ ASCII ပေါက်လို့ရေးပါရေးပြီးတဲ့အခါမှာ space တစ်ချက်ကြာမယ်ပြီးရင် double quotation ဖွင့်နော်ဖွင့်ပြီးတဲ့အခါမှာကိုရေးခြင်းတဲ့စာပေါ့နော်ကျွန်တော်ဒီနေရာမှာ user has disable နော် DISABLE disable ပြီးတဲ့အခါမှာ the print option ပေါ့ဗျာနော် the print option လို့ရေးမယ်ပြီးတဲ့အခါမှာ information မှတ်လေးခံမယ် double quote ပြန်ပိတ်နော်ပိတ်ပြီးရင် enter ခေါက်ရင်ခေါက်မခေါက်ရင်တော့တဲ့နေရာမှာမောက်လိုက်ပြီးလိုက်ဒါဆိုကျွန်တော်တို့ VBA ရေးတဲ့အပိုင်းကပြီးသွားခဲ့ပြီနော်ပြီးပြီဆိုတဲ့အခါမှာတစ်ဖက်ကိုကျွန်တော်တို့သွားပြီးတော့ VBA ထုတ် print ထုတ်ကြည့်အောင်နော် print ထုတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ print ကကြတော့ဒီအားပြီးတော့ကျွန်တော်တို့ဒါ print button ယူထားပြီးဒီအားထုတ်ချင်တယ်ဆိုတဲ့ຢာအတူတူပဲเนาะဒီမှာသွားနှိပ်လိုက်တာနဲ့ဒီပိုင်းနဲ့တည်းမှာအခုလိုမျိုးကျွန်တော်တို့ပေါက်ကလေးပေါ်လာမှာဖြစ်ပါတယ်ကျွန်တော်ခုနကရေးထားခဲ့တဲ့ message ပေါက်ပေါ့เนาะအဲဒီကပြီးတော့ပဲတို့ဒါမှမဟုတ်ပုံမှန်တိုင်းကျွန်တော်ဒီမှာ file နဲ့ရပြီးတော့သွားပြီးတဲ့အခါမှာ print ကမိဒီ print button ကိုနှိပ်လိုက်မယ်ဆိုလည်းအတူတူပဲเนาะကျွန်တော်ဒီလိုမျိုးပေါက်ကလေး message ပေါက်လေးပေါ်လာပြီးတော့ဒီ page ပေါ်မှာဖြစ်ပါတယ် okay အားဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ